Mob platform ပြည်သက်တွေအတွက်ဒီတစ်ပတ်တင်ဆက်ပေးခြင်းနာကတော့လူတယောက်ရဲ့တမှုထူးခြားတဲ့ဟန်ချက်ထိန်းနိုင်တာကိုပါ ကျွန်တော်တို့လူသားတွေကကဘာမြေကြီးရဲ့ဆွေရပေါ်မှာနေထိုင်နေကြရပြီးတော့အားလုံးဟန်ချက်ညီတီရှိနေကြလို့သာလမ်းလျှောက်တာတွေစပိန်စီတာတွေကိုလုံနိုင်တာပါခလေးဘဝလမ်းလျှောက်ဖို့လုပ်ကြတဲ့ကဟန်ချက်ညီဖို့ကိုအရင်စူးစမ်းရတာပါဟန်ချက်ညီကြီးမတက်ရနိုင်တော့မှလမ်းလျှောက်တာတွေပါအစဉ်ပြေလာတာပဲဖြစ်ပါတယ်ဒီတစ်ပတ်တင်ဆက်ပေးမယ်ကျသိန်းထားစရာဟန်ချက်ထိန်းတဲ့သူကတော့ SK Ronald Spakiman SK ကနော်ဝေးနိုင်ငံသားဖြစ်ပြီးတော့ဇွန်လ24ရက်1989ခုနှစ်တုန်းကမွေးဖွားခဲ့တာပါအခုအချိန်မှာတော့အသက်42နှစ်ရှိနေပါပြီအသက်16နှစ်အရွယ်လောက်တုန်းကစက္ကပ်အပွဲတစ်ခုကိုဝင်ခဲ့တဲ့ SK ကသူ့ငငယ်ကလေးကဝါသနာကိုစတင်ခဲ့တဲ့ခြေလှမ်းလို့ပြောရမှာပဲဖြစ်ပါတယ်အသက်5နှစ်အရွယ်လောက်ကလေးကသူ့ရဲ့မျိုးလေးမှာတစ်ပင်ပေါ်တွေခေါမိုးပေါ်တွေကိုတက်ပြီးစော့နေတဲ့ကလေးလေးဖြစ်နေခဲ့တာပါအမြင့်တွေကိုမကြောက်တဲ့ SK ကရုပ်တံတင်ဆက်မှုတစ်ခုကနေဟန်ချက်ထိန်းတာကိုတွားတွေးခဲ့ပါတယ်။သူကိုယ်တိုင်လည်းအဲ့ဒီလိုဟန်ချက်ထိန်းတာတွေကိုသဘောကျတာမလို့ကိုယ်တိုင်လုံးကြည့်ဖို့ကိုစူးစမ်းခဲ့ပါတယ်။မော်စကိုပြည်နယ်ကစက္ကပ်စရာပီတာဂျက်ကော့စီမှာသူ့ရဲ့ပါရမီကိုထပ်ပြီးတော့မြင့်တင်ခဲ့ပါတယ်။တောင်ကမ်းမားတွေရဲ့အစုံမှာခုံတွေကိုတစ်စင်းပြီးတစ်စင်းထပ်ပြီးတော့မှအဲ့ဒီအပေါ်မှာကင်မီကောက်ထောင်ပြီးနေတာကတော်တော်လေးကိုအသေးရစေရပါ။မတော်တဆဟန်ချက်ပြတ်သွားခဲ့ရင်တောင်အောက်ကိုကျသွားနိုင်ပါတယ်။အမှန်ရိုးပေါ်မှာထိုင်နေအောင်ကျွန်တော်ဆိုရင်တော့ပြုတ်ကြမှာအသေးချာပါပဲ SK ကတံတားလက်တန်းပေါ်မှာလမ်းလျှောက်ပြတာတွေလည်းလုပ်ပြရတယ်တောင်ဆောင်မှာလေကားကိုစောင်းထောင်ပြီးတော့အဲ့ဒီလေကားကိုမှဘေးတစ်ဆောင်လက်နှစ်ဖက်နဲ့ပဲကင်ပြီးဟန်ချက်ထိမ်းပြတာကတကယ့်ကိုအံ့ဩတယ်ကောင်းပါတယ်နောက်တစ်ခုကတောင်တစ်ခုကိုကျိုးရမ်းသွယ်ပြီးတော့ကျိုးရမ်းပေါ်မှာစပိန်စီးပြတာပါလမ်းပေါ်မှာပဲစပိန်စီးရင်တော့တက်တက်စီးဖို့ဆိုတာမလွယ်ကူပါဘူးအဲ့ဒါကိုမှအခုလိုကျိုးရမ်းပေါ်မှာစီးပြတာကတကယ့်ကိုစိတ်သိမ်းထားစရာပဲဖြစ်ပါတယ်ကျွန်တော်တို့ပကံမှာတွေ့ရတဲ့မိုးပြံပူပေါင်းကိုအပေါ်ကနေလေကားတစ်ခုချပြီးလဲအဲ့ဒီလေကားမှာဟန်ချက်ထိမ်းပြတာကအောက်ကကြီးရတဲ့သူတွေတော်တော်လေးအသေးရနေရတာပါ2010တုန်းကလုတ်ပြတဲ့ဟန်ချက်ထိမ်းတာကတော့တကယ်ကိုအမှားမခံတဲ့ဟန်ချက်ထိမ်းတာဖြစ်ခဲ့ပါတယ်အဲ့ဒါကတော့ဒူဘိုင်းမှာရှိတဲ့လူတွေဖန်တီးထားတဲ့အမြင့်ဆုံးအဆောက်အအုံထိမ်းပါပါအဲ့ဒီအဆောက်အအုံကအမြင့်ပေ2918ပေတော့မြင့်တာပါစစ်စစ်ထပ်ပြီးစောက်ထားတဲ့အဲ့ဒီအဆောက်အုံရဲ့ထိတ်ဆုံးအချွန်လေးပုံမှာမှလေကားထောင်ပြီးတော့ကင်မီကောက်ထောင်ပြတာပါသူကိုယ်တိုင်တော့မသိဘူးကြည့်ရတဲ့သူကတော့ပြုတ်ကျသွားမှာကိုစိတ်သိမ်းထနေရတယ်ပရိသတ်ကြီးတို့ရော SK လုတ်ပြတာတွေကိုတာမန်လို့ပဲထင်ကြလားကျွန်တော်ကတော့တာမန်ထက်ပိုတဲ့ဟန်ချက်ထိန်ပြတာတွေလို့မြင်မိတယ်ဗျပရိသတ်တို့ရဲ့အမြင်ကိုလည်းကောမန်မှာပြောပြသွားကြပါဦးအခုလိုမျိုးထူးဆန်းပြီးစိတ်ဝင်စားဖို့ကောင်းတဲ့လူတွေအကြောင်းကိုအပတ်စဉ်တင်ဆက်ပေးနေမှာမလို့မြန်မာပလက်ဖောင်ကိုဆက်လက်စောင့်ကြည့်အားပေးကြပါဦး